อารมณ์มันมีลาวะครับเนี่ยอสิดีบาวะตุลาเนี่ยมามาตุตวาเลยครับเนี่ยอกูเลยสิจโนยောက်နေတာကတော့ဂျန်ဝန်တိုင်းဒေတာကြီးလက်ကူးမျိုးနဲ့မြန်ဆောင်ကြီးပါဝေရောက်ရှင်နေရာဖြစ်ပါတယ်မြန်ဆောင်ကြီးကမှာရှိရယ်ကိုဆိုင်မွန်တို့ရဲ့ခြံစိုက်ပွေးခြံလေးကိုရောက်ရှင်နေရာဖြစ်ပါတယ်ခင်ဗျအခုလက်ရှိဒီခြံမှာတော့ပေးထားတာကတော့သမားစီပဲတန့်ခနဲ့ခနဲ့ငါးဆယ်ဝဲတကောင်တလမပိုက်တယ်လို့တော့ပေ
ဟုတ်ကိုမင်္ဂလာပါမင်္ဂလာပါခင်ဗျာဟုတ်ကိုဟိုလေကျွန်တော်အစဒီဘာဝဆိုလာမြန်မာမှာကိုရိုးဝဲယူတုံးပြထားဗိုင်းဝဲယူပြီးတော့အတုံးပြထားလဲကိုဟုတ်ကျွန်တော်ဝဲတင်ရတော့ဟိုကနေကြောင့်ဝဲဆိုလာလေးချက်ပေါ့နော်တကယ်ဟိုကလာမအထောက်ကမာစီပန်ပြန်ပြန်ပိုင်ဟုတ်ဟုတ်ဒီပန်းကိုတုံးပြရတာကိုကိုရိုးအစင်ကြီးလားကိုဟုတ်ကြည့်ပါလေခင်ဗျာဟုတ်ဟိုဟာပေါ့နော်တကယ်လို့ဒီပန်း
bán đông giờ này nít đông giờ này cô ấy quá trời bỏ vào trên này chơi bỏ ai lấy bài này tìm lấy cô quá ha chứ rồi rồi đó còn thì nít chơi bài đông bây giờ là tiền nó khana khana bỏ nó còn nhà chơi thì chỉ quay bài là tìm mà ok là đông bây giờ đây bây giờ cái thằng bé con nó bỏ nó nào còn nhà chơi thì là chỉ đồ อ๋อโอเคเจตุวาก็ว่าซะเนาะครับๆอ๋อเจตุวาก็ถ้ากูญาณนี่4นาทีมาเยทั่วนุ่มมาครับเนี่ยลงอ่ะโมอ่งเนี่ยอนิถามาวะเนียงลงอ่ะไม่ใช่อูตันเราโหเอามาครับเนี่ยเปคูรอเซมมาแล้วดีกว่าเวอ่ะสมมุติเปเลียชอบใส่ดิเจทั่วนุ่มมาครับเนี่ยญาณนี่4นาทีโมอ่งเนี่ยอนิถาโหตัดเนี่ยเยทั่วนุ่มมาไปนี่ดูสามารถจะไปปันนี่โหจะเราย้ายไปไปเนาะอารมณ์จะเราไล่ไปไปวะ ဒီတန်းလေးကိုအနက်ပီတရားစီလက်ရှိဆုပ်ယူထားပဲဖြစ်ပါတယ်ခင်ဗျာအခုလက်ရှိမှာပီတရားစီဆုပ်ယူထားပဲဖြစ်ပါတယ်ဒါကတော့အခုညနေ၄နာရီ၄၀လောက်ရဲ့သူ့ရဲ့ဒီဖက်နှုန်းမှာခင်ဗျာဒါသူ့ရဲ့ဆိုလာစင်မှာ၄ချက်23နှစ်ချက်ပဲနဲ့တုံးပီတရားဖြစ်ပါတယ်ညနေ၄နာရီ၄၀နေပဲဖြစ်ပါတယ်ခင်ဗျာအခုလက်ရှိမှာတော့ Okay, ဒီပန်းလေးကိုစိတ်ပါဝင်စားလို့ဆက်သွယ်စုံစမ်းမင်းများမာယူခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ SCD ပါဝါကလမ်းညမာရဲ့ဖုန်းနံပါတ်ဖြစ်တဲ့39963469 3936နဲ့39963469 ဆက်သွယ်စုံစမ်းမင်းများမာယူလို့ရပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်နော်